အော်ပါဆက်ခွေးတွေရဲ့မိသူကျုပ်ပွဲကတော်တော်ဆင်နွှဲလိုက်ရရှိတဲ့ရင်းမျိုးနဲ့မှရှိတဲ့တင်ချိုင်တိုင်းမှာအလိုပါမိသူကျုပ်ပွဲကြီးဆင်နွှဲလိုက်ရတယ်ဒီကောက်လေးစိတ်ဓာတ်တော်တော်ပြည့်ဝပြီဘလောက်ထိစိတ်ဓာတ်ပြည့်ဝလဲဆိုတော့ဟာကျုပ်တေချုပ်ကိုစောင့်ပြီးတော့လောက်တော်မှအဲ့လောက်ထိထိနာသွားဆိုတာဒါတော့မိဘပြည်သူများခံမှန်းလို့လည်းရပါတယ်ဟာထွက်လာပြီဆရာဒါရေးတရားကြီးတော်လေဒါဒေါနာဆက်ကြောင်းနဲ့ဒါမဟာမိတ်ပူပေါင်းတွေပေါ့နော်အဒေါနာဆက်ကြောင်းဟိုဥဆောင်ပြီးတော့ကျွန်တော်တို့ဒါ YGF ပါတယ်ဒါရေးတောက်ကြောတပ်ဖွဲ့ပေါ့နော် MSRF ပါတယ်ပြီးတော့ဆိုတော့ကျွန်တော်တို့ TSD ရဲ့တိုင်ရဲတဲပေါ့နော်အဲ့ဒါလေးကျွန်တော်တို့လေးဖွဲ့ပူပေါင်းပြီးဒါကျွန်တော်တိုက်တာပေါ့ဘောနော်ကျွန်တော်တို့ဒီဘက်မှာအာစစ်စစ်တော်ဆောက်တော်တော်လေးကိုဟိုပါပေါ့နော်ပြည်သူလူထုကိုအနိုင်ကျင့်ဆောင်ကားတဲ့ဟာလေးပြည်သူလူထုနှိမ့်စင်ညှဉ်းပန်းတဲ့ဟာလေးအဖန်စီတဲ့ဟာလေးအများကြီးဟိုကြားသိရတာပေါ့နော်အဲ့ဒီအတွက်ကြောင့်ကျွန်တော်တို့ဒါရေဒရာကြီးဂိတ်ကိုကျွန်တော်တို့ဒါပေါ့နော်ပူပေါင်းအဖက်တွေနဲ့ကျွန်တော်တို့ဒါမနေ့ပေါ့နော်ဟို9နာရီမှာစောက်တင်ပြီးတော့ကျွန်တော်တို့စတဲ့ပြစ်ခတ်ပြီးတိုက်ခိုက်တာပေါ့အဲ့ဒီတိုက်ခိုက်တဲ့နေရာမှာဒါရန်သူကလည်းပဲကျွန်တော်တို့ဒီကျွန်တော်တို့ထင်ထားတာထဲအဲရပုံများတယ်ကျွန်တော်တို့သတ်မှတ်ထားတာကတော့ဒီပေါ့နော်ကျွန်တော်တို့ဟိုတိုက်မဲ့ချိန်နဲ့ပြီးတော့ကျွန်တော်တို့ပြန်ပြီးတော့ဆိုတာတိုက်ပွဲနားမဲ့ချိန်ပေါ့နော်ကျွန်တော်တို့ဒါပေါ့နော်မိနစ်ပိုက်ပဲကျွန်တော်တို့ရည်ရွယ်ထားတယ်တိုးတော်လဲကျွန်တော်တို့ရည်ရွယ်ထားတဲ့အထက်ရန်သူအဲအားကျွန်တော်တို့တရာကျော်လောက်ရှိတာပေါ့နော်ပထမကျွန်တော်ဟိုခမန်းရတလားတော့တရေရတလားတော့50လောက်ပဲဟိုရှိတာပေါ့နော်အဲ့ဒါတရာလောက်ရှိတော့ကျွန်တော်တော်တော်လေးကိုတိုက်ရတာပေါ့နော်အဲ့ဒီမှာကျွန်တော်တို့ဖက်ရနေပြီးတော့ပူပေါင်းဖက်နေတဲ့ကျွန်တော်တို့ဒါစနိုက်ပါပြက်ခတ်မှုတွေကျွန်တော် RPG နဲ့ပြစ်တယ်အဲ့ဒီမှာဘူဂျီတူပေါ့ပဲဟိုဆက်ဆက်ရောက်တိစုပ်ပြီးတော့အများပြတ်တိုက်ရရတာပေါ့နော်ဒါကျွန်တော်တို့ဒါပူပေါင်းဖက်နေတဲ့ကျွန်တော်တို့တိုက်ပွဲကြော်ချဲတော့ကျွန်တော်25မိနစ်ပါအဲ့ပြီးတာနဲ့ကျွန်တော်တို့ပြန်ပြီးတော့ဆိုတာပြန်အစုံပါကျွန်တော်တို့ရက်ပေါ်တရားလေးနေကြီးထိလို့ဒါဒါရရတော့ပေါ့နော်ဒါရရောက်ပြီးတော့ကျွန်တော်တို့ပြန်ပြီးတော့ကားနဲ့ပို့တဲ့အချိန်မှာကျွန်တော်တို့အဲ့လိုမျိုးကျွန်တော်တို့ပြန်ပြီးတော့ဆိုတာချုပ်ကိုပြတိုက်ခိုက်ရတဲ့အနေထားဒါကျွန်တော်တို့ရှိတော့ပေါ့နော်တို့လို့ကျွန်တော်တို့ချုပ်ကိုစောက်ဆိုတော့အပိုင်ဆိုပြီးတွေ့ပြီးစောက်တယ်အဲ့ဒီမှာကျွန်တော်ကတည်င်းဝင်လာတယ်ဟာကျွန်တော်တို့ဟိုဟာတွေဒါပြစ်ခံရပြီးကျွန်တော်တို့ချုပ်ကိုစောက်ပြီးတော့ဒီကောက်တွေစစ်ကြောင်းနဲ့လုပ်ပြီးဆိုပြီးတော့အဲ့ဒီမှာကျွန်တော်တောက်ဆောင်ကျွန်တော်စစ်ကြောင်းဖြတ်ပြီးတော့ကျွန်တော်တန်းကိုကျွန်တော်အောက်လို့ပြန်စုစည်းပြီးမှတော့မှစစ်ကြောင်းဖြတ်ပြီးမှတို့လို့ချုပ်ကိုစောက်တဲ့ဒီပေါ့နော်ကျွန်တော်တို့တို့လို့တက်ဖြတ်ပြီးတော့ကျွန်တော်ပြန်ပြီးပြန်ဝိုင်းတော့ပေါ့နော်တို့လို့ပြန်ဝိုင်းပြီးကျွန်တော်ပြန်ချီမုတ်တော့ပေါ့အဲ့ဒီမှာတိုက်ပွဲကြချေရကျွန်တော်တို့နန်းနေကြီးခွဲအနီးပါလောက်ကြာတော့ပေါ့နော်ရှာလာအဲ့ကိုရှာလာဟာကလာယူရအောင်လိုက်ဝဲယူလိုက်ဖြည်းဖြည်းမယူရကျွန်တော်တို့တိရတလားတော့30လောက်မှကျွန်တော်တို့ဒီ28လောက်တော့ကျွန်တော်တို့လာမြေပြင်မှာအောက်လို့အပုံရိပ်လမ်းနေတာတွေ့တယ်300တော့ကျွန်တော်တို့ထွက်ပြေးသွားတာတွေ့တယ်ဒါတော့ခွေပြွေပြေးပဲဒီကောက်လေးစိတ်ဓာတ်တော်တော်ပြေးသွားပြီနောက်ထပ်ဒီကောက်လေးကျွန်တော်တို့နောက်ထပ်စစ်ကြောင်းနှစ်ကြောင်းနဲ့ဖြန့်ပြီးတော့ကျွန်တော်တက်လာတယ်ဒါပေမဲ့ကျွန်တော်တို့ဒီမှာလေရင်လဲရောက်လာတော့ကျွန်တော်အဲ့ဒီမှာချစ်ချစ်ပဲကျွန်တော်ဖယားနေပြီးတော့ဆိုတာနမြေရှင်းလေးပြီးတာနဲ့ကျွန်တော်ချစ်ချစ်ပြန်ပြီးတော့ကျွန်တော်ပြန်ဆုပ်ပြီးပေါ့နော်ပြန်ဆုပ်ပြီးတော့ကျွန်တော်တို့တက်သွားတာရှိတော့သူတို့တက်လာတဲ့စစ်ကြောင်းတွေကဒီအလောင်းကောက်ပြီးတော့အလောင်းတော့ဒီကောက်တော့ကျွန်တော်တို့ကြောက်ကားနဲ့လာပြီးတော့လာတင်ပြီးတော့အပုံလိုက်ပဲလာတင်ပြီးတော့ဆိုတာတောက်ဆောက်ဒီကောက်လေးဒီတိတ်ချိုင်းတွေမှာပေါ့နော်အဲ့ဒီညာတော့တော်တော်လေးကိုဟိုဟာဖြစ်တယ်ပေါ့နော်ဟိုဟာဟိုမိသူကျိုးပွဲဆင်နွှဲတူလို့ပေါ့ဗျာအော်ပါဆက်ခွေးတွေရဲ့မိသူကျိုးပွဲကတော်တော်ဆင်နွှဲလိုက်ရရှိတဲ့ရင်းမျိုးနဲ့မှရှိတဲ့တိတ်ချိုင်းတိုင်းမှာအလိုဟာမိသူကျိုးပွဲကြီးဆင်နွှဲလိုက်ရအလိုစုစုပေါင်းဆိုတာတည်ဆုံးသူဦးကြီးကတော့ကျွန်တော်တို့ဒါကတော့မြေပြင်ဆင်းရောက်တော့45ယောက်ရှိမယ်အများပြတ်တန်ရာရတော့အများကြီးပဲဒီကမှရှိသေးတယ်ဟမ်ဘာလဲဒေါနာဟာဘာလဲဒေါနာဘာလဲဒေါနာဒါပဲဟုတ်တော့ဒေါနာဒါပြည်ကြီးတို့ရှောက်ပြလိုက်ဒေါနာဘောပေါလားမင်းတို့လာပြဥပေါင်းတက်ဖွဲ့မှာရှိတဲ့ကျွန်တော်တို့တော်လိုင်းရဲပေါ်တွေရဲ့ဒါစိတ်တန်းပေါ့နော်ဒီစိတ်မိပြန်မှာပါကျွန်တော်တော်တော်လေးလဲလေးစားသွားတယ်တော်တော်လေးလဲကျွန်တော်တို့ယုတ်ကြီးချိတ်တွေပုံမူပြီးတော့ကျွန်တော်တို့ဟိုမြင်မလာလဲဘာဖြစ်လို့ဆိုတော့အင်မတန်စိတ်တန်းကောင်းတယ်ဗျာအစ်မကိုအဖွဲတွေအပြစ်ခံရတဲ့အတိုက်ခံရနေကြားနေပြာကျွန်တော်တို့ဖောက်ထွေပြာဒီကောင်တွေကိုပြန်ပြီးတော့တုတ်တဲ့နိုင်တော့တုတ်တဲ့နိုင်တော့ပေါ့နော်ဒီမှာတော့ကျွန်တော်တို့တို့လေးနေတွေကိုကျွန်တော်တော်တော်လေးသိရှိနေတယ်ဆိုတော့ဒါကျွန်တော်တို့ရဲ့ဒေါ်လာရေးအဖက်တွေရဲ့စိတ်ဓာတ်တွေကအင်မတန်မြင့်မားပြီးရသွားတန်ရဲတော့တတ်တီးတွေเนาะကျွန်တော်တို့ရဲ့မြင့်မားနေတဲ့စိတ်ဓာတ်တွေ ਨੇ ကျွန်တော်တို့ပြည်သူလက်ထဲကိုကျွန်တော်တို့ရဲ့ဒါပေါ့နော်ပြည်သူအနာပြက်လက်အနေပေးနိုင်ဖို့အတွက်ကျွန်တော်တို့เนาะဆော့လော့ဆော့စားစိတ်တွေ ਨੇ ကျွန်တော်တို့တိုက်ခိုက်သွားတာပေါ့เนาะတနေ့တိုင်းမှာရှိတဲ့ညီကိုတွေအားလုံးလည်းပဲ fighting ပါเนาะ fighting ပါဘာလို့ညီကိုတွေအားလုံးနေရာစုံမှာတပြိုင်တည်းဘာလို့တောင်းလိုက်နေတာဖြစ်တဲ့အတွက်နောက်ပင်လို့တဲ့ငါတို့တွေအားလုံးကရဖက်ချစ်တူတဲ့ညီကိုတွေဖြစ်တဲ့အတွက် fight ဒီနော်ဒေါနာစစ်ကြောင်းတတိ 1GF တတိ ABS တဲ့တော့ပါမိဘပြည်သူတွေရဲ့အဓိကပေါ့နော်ဒါလိုလားနေတဲ့ဟာတွေကတော့အဓိကအမြင်မြန်ဒီကောင်တွေအာနာစစ်စနစ်ချုပ်ငြိဖို့ပါကျွန်တော်လည်းပဲမိဘပြည်သူများကျွန်တော်ပြောချင်တာကတော့ကျွန်တော်တို့ရေမျိုးနယ်ကိုကျွန်တော်တို့ရဲ့မိဘပြည်သူလက်ထဲကိုကျွန်တော်မကြခဲ့ပြန်အပ်တော့မှာပါဒီကောင်တွေအားလုံးရှင်းလင်းပြီးတော့ကျွန်တော်တို့ဒါမိဘပြည်သူများရဲ့လက်ထဲကိုကျွန်တော်ဒါမျိုးကိုကျွန်တော်ပြန်အပ်တော့မှာပါကျွန်တော်တို့ရှင်းလင်းပြီးတော့ကျွန်တော်တို့ဒါတိုက်ခိုက်သွားဖို့လည်းရှိတယ်